စင်းရဲနွမ်းပါပေမဲ့ငလင်ဘေးကယ်ဆယ်ရေးအဖွဲ့တွေကိုသူရောက်တဲ့အရေးခဲကြောင်းတွေဝေခဲ့လို့ကြည်ကျူးခံနေရတဲ့ဈေးတယ်လေအခုချိန်မှာအင်တာနက်ပေါ်မှာလူပြောများနေရကတော့စင်းရဲပေမဲ့မုံမြတ်တဲ့စိတ်ထားနဲ့သူရောက်တဲ့ရေခဲတုပ်တွေအလက်ကားကျွေးခဲ့တဲ့ဈေးတယ်လေးပါမြန်မာနိုင်ငံမှာအင်အားအပြည့်ဆုံးလှုပ်ခတ်ခဲ့တဲ့ငလင်ဘေးကြောင့်မြို့ကြီးတွေတော်တော်များများပျက်စီးဆုံးရှုံးမှုများပြားခဲ့ပြီးတော့လူတန်းပေါင်းများစွာကနေထိုင်စားတောက်ရေးအခက်အခဲတွေများစွာနဲ့ကြုံတွေ့ခဲ့ရပါတယ်ဒီလိုချိန်မှာတချို့သောဝိသမလောဘသားတွေဟာကုန်စည်နှုန်းတွေတင်ရောင်းကြတာတွေနေထိုင်စရာအိမ်မရှိတဲ့လူတွေများလာချိန်မှာအိမ်ငှားကဈေးနှုန်းတွေကိုမတန်မရာတင်ထားကြတာတွေနဲ့နားနဲ့မဆက်အောင်ကြားသိရပါတယ်။ဒါအပြင်တချို့ဆိုရင်ပရာဟိတဘန်းပြပြီးတော့အလူငွေတွေကိုလိမ်စားတာတွေကင်မရာတကားကားနဲ့နာမည်ကြီးကျင်တာတွေလည်းရှိပါတယ်။ဒါပေမဲ့အခုလက်ရှိအင်တာနက်မှာတော့လမ်းဘေးဈေးတယ်လေးတယောက်ကသူရောင်းတဲ့ရေခဲကြောင်းတုပ်ကိုကားပေါ်ကလူတွေကိုဝေမျှပေးနေတဲ့ပုံရိပ်ကြောင့်နာမည်ကြီးနေရဖြစ်ပါတယ်။အဆိုပါဈေးတွေကရေခဲဖော်ဘူးလေးနှစ်ဘူးနဲ့လမ်းမှာဆိုင်ကယ်ဘေးတွဲပေါ်မှာတင်ထားပြီးတော့အဝေးအစားခံနွမ်းနဲ့ရေခဲတုပ်ရောင်းချတဲ့ဈေးတွေလေးပါဒါပေမဲ့အဲ့ဒီဈေးတွေလေးကငလင်ဘေးလာလူတဲ့ပရိုက်တာကားတွေခရီးသွားကားတွေကိုသူရောင်းတဲ့ရေခဲတုပ်လေးတွေကိုအခမဲ့လိုက်လံဝေငှနေရဖြစ်ပါတယ်ဒီလိုမျိုးလူစင်းရဲပေမဲ့စေတနာမစင်းရဲတဲ့ရေခဲတုပ်တွေလေးကိုအားလုံးကချီးကျူးနေကြတာဖြစ်ပါတယ်ရှင်